Shyad Kendi Tenone Shibase Tamaraku Yeta the Chanto Sagadi ชอกกันนี่ 36 บาเมียวสิจี้ทวาลาบุงอีปုံอุปมาพันกุรเมดอมุดีกาพยาทะคิงနိုင်ငံတော်ดีเมโบ၌หลุตุอู้မျိုးစစ်แจ้จินတွင်သူသည်မျိုးစစ်ကိုแจ้ပြင်းနောက်နေညမပြအိပ်ပျော်သည်ခါ၌ဖြစ်စေ โอนิติคานัยဖြစ်စီမျိုးစစ်သည်အပင်ပေါက်လျက်ကြီးပါလာသည်သိရှိပေ။သမ္မာတိသည်အလိုလျောက်သီးပွင့်စေတတ်။သမ္မာနာအောင်၍အဆံဖြစ်စေတတ်၏။အတိမြတ်မှမဖြစ်၍ရိတ်သိမ်းရောက်ရိတ်သိမ်းခြင်းရောက်သောသူသည် ရိတ်တသည်ဟုမိတ်တော်မူ၏။မုံညင်းစစ်ပုံဥပမာ။တဖန်ကိုရမိတ်တော်မူသည်ကဖျားသခင်နိုင်ငံတော်သည်မြည်သည့်အရာနှင့်ငါတို့ပုံခိုင်းနိုင်ရမည်နည်း။သမဟုတ်မြည်သည့်ပုံဥပမာဖြင့်ဖော်ပြရမည်နည်း။ဖျားသခင်နိုင်ငံတော်သည်မုံညင်းစစ်နှင့်တူ၏။ မုံညင်းစစ်သည်မြေတွင်စိုက်ပျိုးစဉ်ခါကဘာမြေပြင်ပေါ်၌ရှိသောအစ်တကာတို့တွင်အသေးငယ်ဆုံးမျိုးစစ်ဖြစ်သို့တော်လည်းပင်ပေါက်ပြီး၍ကြီးထွာလာသောအခါဟင်းသည်ဟင်းရွက်ပင်အာလုံးတို့တွင်အကြီးဆုံးဖြစ်လာ၏ကြီးသောကမ်းခက်များထွက်ပေါ်လာသဖြင့်မိုးကောင်းကင်ငှက်တို့သည်ရင်း၏အကျိတ်တွင်အသိုက်များပြုတ်လုပ်နေထိုင်၏ ကိုယ်တော်သည်သူတို့နားထောင်တတ်သည့်ပုံဥပမာများကိုအသုံးပြု၍သူတို့အားနှုတ်တော်ထွက်တရားတော်ကိုဟောပြောတော်မူ၏ကိုယ်တော်သည်ပုံဥပမာမပါဘဲဟောပြောတော်မူမူသို့သောကိုယ်တော်သည်အကြောင်းအရာအလုံးကိုတပြည့်တော်တို့အားသီးခြားရှင်းလင်းပြတော်မူ၏ဤဒီကားယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ဖြစ်သည် ခရစ်တော်သခင်ကိုရရှင်အားချီးမွမ်းတော်ပနာရှိပါစေ။ကနေ့သခင်ခရစ်တော်ကျွန်တော်တို့နားထောင်တဲ့ပရိသတ်တွေအားလုံးသူတို့နဲ့ယင်းဒီကျွမ်းဝင်တဲ့ဖြစ်စဉ်တွေနဲ့နမူနာပြပြတဲ့နောက်ဟောပြောတယ်။ကောင်းကင်နိုင်ငံဒီရှင်သန်ဘုံကောင်းကင်နိုင်ငံတီးပွင့်လာဘုံကို เนาะကျွန်တော်တို့နားထောင်တဲ့ပရိသတ်တွေကိုဥပမာနှစ်ခုနဲ့ရှင်းပြပထမတစ်ခုဥပမာတစ်ခုကဒီအပင်မျိုးစစ်ကိုစိုက်ပြိုးတဲ့အခါကျတော့စိုက်ပြီးတဲ့အခါကျလို့ရှင်ဒီမျိုးစစ်ဟာသူ့အနေနဲ့သူကြီးထွားလာတယ်เนาะကျွန်တော်တို့ နောက်ဒီပုံပမာတစ်ခုကတော့မုံညင်းစစ်ပုံပမာပေါ့လေဆိုတော့ပထမဦးစွာတစ်ခုကိုကျွန်တော်တို့ထောက်ရှုတဲ့အခါကျတော့မျိုးစစ်နဲ့မျိုးစစ်ကိုစိုက်ပျိုးမဲ့မြေအနေထားမြေကြီးပေါ့လေအဲ့ဒီနှစ်ခုကိုပဲကျွန်တော်တို့စဉ်းစားတယ်မျိုးစစ်ဆိုတာကတော့ဘာလဲဆိုတော့ကောင်းကင်နိုင်ငံဖျားသခင်ဖျားသခင်ဆိုတဲ့မျိုးစစ်အထဲထဲမှာအများကြီးပါတယ် မျိုးစစ်ထဲမှာကောင်းကင်နိုင်ငံပါတယ်ဖျားသခင်ရဲ့ချစ်ခြင်းမေတ္တာပါတယ်ဖျားသခင်ရဲ့တကူအာနုဘောတော့ပါတယ်ပြည့်ဝပါတယ်မျိုးစစ်ကအကောင်းဆုံးသောမျိုးစစ်ကိစ္စနဲ့ပတ်သက်ပြီးပြောစရာဘာမှမရှိဘူးဖျားသခင်ကိုယ်တိုင်ဖြစ်တဲ့အခါကျတော့နော်ဆိုတော့အဲ့ဒီမျိုးစစ်ကတော့ပြောစရာမရှိဘူးတော့ဒီမျိုးစစ်ရှင်သန်ဖို့ကြီးထွားဖို့တီးပွင့်ဖို့ဆိုတာဟာဘာနဲ့ပတ်သက်ဆက်နွယ်တ
ตัวใส่ไปแล้วมีอีกกองลูกศิษย์ที่မျိုးสิหาตัวเนี่ยตัวเนาะเปียงเลยตัวมาเว้ยตัวเนี่ยตัวศีลตันจี้ทวาไปแล้วเนาะเปียงเลยตัวมา
Being lady, Paula, and young lady, Twelame, you lady, Twelame, now Puing lady, the lady, Twelame, Gigi Pitame, Arablu Pipajan de Lupit, me all the Miji Gombo, Tadiniama, Genoru, Tonta Sinsaboha, Genoruha, music, Saipu, the Miji, music will lek and hire Miji, the Genoru Pit, the Genoru Gonglushin. The Piatkine, the site harder music, Piatkin, Gora and Bashid, the music, ha. Shintan Gitwa deep in Laman Pide, Jonoroma, don't No. Say 11 alone diet, don't boom who bar. So, Jonoruma, say go, yes, say, and alone yet, don't go. Gound and me, you to cook chillabo. Digger or say, say gone alone gone, cigar associated. Choosing those say, dancing those say, you thaw those say. No, I say the bind half it and out. Nalona jaroga. ကိုကျင်းစာတရားထားပြီးချစ်ချင်းမေတ္တာပြည့်ဝတော့နှလုံးသားပိုင်ရှင်ဖြစ်မဲ့ဆိုလို့ရှင်ဒီနှလုံးသားပိုင်ရှင်ဒီစိတ်ဓာတ်ပိုင်ရှင်ဟာမိမိရဲ့ခန္ဓာကိုယ်ခိုင်းစေတဲ့ခါကျတော့ကောင်းရာကိုပဲပြုလုပ်ခိုင်းစေတော့မှာခန္ဓာကိုယ်ရဲ့လှုပ်ရှားမှုအားလုံးတို့ဒီကောင်းသောစိတ်ရဲ့ကောင်းသောနှလုံးသားရဲ့တွန်းပို့မှုကြောင့်ခိုင်းစေမှုကြောင့်ကောင်းတာတွေပဲလှုပ်ဖြစ်တော့မှာဖြစ်တ
the Guru of Piaye, Chichimita, Piaye, Kamya Domujin, the Shintan Jitwa, Tuanet, the Shintan Jitwa, Mushire, so I would have the Chet Sendame. I do the other Chet thing as I'm Munyin Zipoli. God is love, so I got the Sanyohan Ora Sakani Lee Kang and Setchama. Piad Kindi Chichin Minta Pidomu E. Lubiota. Sanyohan Ora Sakani Lee Pramazo. Kani Lee Kang and Setchama. God is love. Piad Kindi Chichin Minta Pidomu E. Grimon Yinzi, a Pompomale, Chichin Minta, a Pompoma, Lubioluia. So a pin theatre, Lebe, a mutiny. A city got out at Sima, Nezum, Tizum, Sip, Pipolo, Lebe, Tisiha, Gimal Hare, Net down when not in a teaching, and always have said, Gigi Pim Pilare, no? So, Chichimidasura Arab, General Jabu Nawa Shijamaba, Bongi Git, Saint O the Lone, Piai the Zenet, Yingong Pane Kamade. ပြားရည်တစ်စက်ကပိုးပြီးတော့နောက်ပုံးရည်ကြီးတူးထက်မြောင်များစွာသောရင်ကောင်ကိုဖန်ဆွဲယူနိုင်တယ်ဆိုတာတွေ့တယ်ဒါချစ်ချင်းမေတ္တာလည်းဒီတိုင်းပဲသမတ်ဒီမာသာထရီဇာကဘယ်လိုပြောတယ်လဲဆိုတော့ကကျွန်တော်တို့ဟာကြီးမားတဲ့အလုပ်တွေကိုလုပ် ဖို့အတွက်ခွင့်ရရမှာတော်တော်ကျွန်တော်တို့လုံရတဲ့တင်းငယ်သောအလုပ်တွေကိုကြီးမားတဲ့ချစ်ချင်းနဲ့လုပ်ပါလို့ကျွန်တော်တို့မှာကြားထက်ပါတယ်နော်တင်းငယ်သောအလုပ်တွေကိုကြီးမားတဲ့ချစ်ချင်းမေတ္တာနဲ့လုပ်ပါဒါကြောင့်တန်တာထရေဇာယဟန္တာထဲမှာအမသာထရေဇာအဲ့ဒါလိုယဟန္တာမသာထရေဇာအဲ့လိုပြောသလိုတန်တာထရေဇာလည်းအဲ့လိုပဲလုပ်တာပါ ตันตาทรีซาเลยฮะเบ้มาตั้วลุเมียเอ้มาเว้เนี่ยตุเมียตันตาทรีซาคอนสตรัคชั่นเนี่ยไม่ชอบพยาจองดิแล้วไม่ชอบกองเวนจองดิแล้วไม่ชอบนะซาตินจองดิแล้วไม่ชอบตลอดตู้เนี่ยลุ่นไหนเนี่ยตะเป็ดซีเลลาฤดูโอ้โห ဒီကိုစီးဘူးနိုင်တယ်သေငယ်တော့မှုနဲ့ကြီးမားသောခြင်းမေတ္တာကြောင့်တိုက်